ဒီနေ့ဘုရားသနာတော်နှစ်2565ခုနှစ်နေုံလပြီကျော်3ရက်2016ခုနှစ်ဇွန်လ15ရက်ရာဂဒိုင်းဒေသကြီးမယံကုံမြို့နယ်သာသနာ့ဝန်ကြီးဌာနသာသနာတော်ထွန်းကပြန်ပွားရေးဦးစီးဌာနသဘူတိရိဗိမာန်တော်အတွင်ဆင်းကျင်းပပြုလုပ်အပ်သည့် သာသနာပူဇာမြတ်မင်္ဂလာတရားလူတော်ဓမ္မသဖြင့်အခန္ဓာ၌ရံငင်းမြို့နယ်16ရပ်ွက်ဘောက်တော်ပြည်သားရာဆေးုံလံအမှတ်3ဥက္ကမောင်ဘုတော်သစင်မြတ်တာမောင်တော်စင်သမီးမခင်ငိမ့်ငိမ့်အေးတာမောင်သက်ညီညီစင်မိသားစုတို့ဤအဝဒဒါနဓမ္မဒါနဖြစ်ဖြင့်ဟောကြားအပ်သောလောကသားတို့ အတွက်မြတ်ဗုဒ္ဓရဲ့ကျိုးပန်းချက်အပိုင်း58တရားဒေသနာတော်ဒီကနေ့ညတစ်ပါးသဖြင့်ခန္ဓာကိုယ်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူးဖွဲ့ဆောအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စုပူဇော်ခြင်းဖြင့်စတင်ကြရအောင် Yogabhagati hibhiyabhamiyangalangarondodidogarani Kirangando loga hidaya nato namo ma karunikata dada Yonato viniya miyazwa dadawa i Channa sipa lula daunda gomba unkhadabhi Nātā mīnyā jinshinā mīyāpāyādī Kāpā gōdī hībī gārīgāpā yīdvē tīnchā dūpṣinālē Āpē mīyā yīdvē tāyīntā pōpjā jīngā māsvānāy mādō Kālāndī ātīnchī tīnīgāpā sījādō kālāpālō Lōgā hītāyā tātā lōgā īyācūsīvā lōgā Adi-do-gara-ni-o-sa-da-che-le-e-ngā Mita-ji-ma-ta-mi-ta-ni-ta-tha-sa-ni-sa-nyan-ji-hu Chati-ta-vue-ngā-dwe-asu-lung-khe-yen-do-mu-ro-go Kron-do-phi-yap-si-yan-ji-tan-jo-go-a-tho-do-mu-ya-di-phi-vi Kheran-le-chim-ya-lo-a-ta-sa-un-le-ya-na-lo-sa-i-wan-go-ro-i-be-ma-nyan-do Kato-bhava-dana-jai-pamya-swa-yau-do-mu-gaya-sha-li-vi Maha-karuni-kata-tata-dva-mya-yin-vay-ta-gedu-tana-chikhi-ma-garu-na-sim-shi-do-mu-do Tata-na-tata-vini-yam-ya-swa-tata-dva-i Chana-si-pa-lula-daun-da-kong-pa-un-kha-ta-vi Na-ta-mi-nya-tu-shin-do-mya-phi-ya-a နမောယုတိပြောင်းပြောင်းမံငူလျောဖြင့်ကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဟာလူဟာလူဟာလူလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း58 တရဝရီရဲ့အကျိုးကိုဆောင်ရွက်တော်မူတဲ့မြတ်စွာဘုရားရဲ့အရည်ချင်းနှစ်ရပ်ကတော့အကျဉ်းတရားကြီးမားခြင်းနဲ့အသိပညာကြီးမားခြင်းဒီနှစ်ခုပဲဖြစ်တယ်မဟာကရုဏာနဲ့မဟာပညာအဲ့ဒီအရည်ချင်းနှစ်ရပ်မပြည့်စုံမဲနဲ့အများတရဝရီရဲ့အကျိုးကိုဆောင်ရွက်နိုင်ဖို့ဆိုတာမဖြစ်နိုင်ဘူး တရဝရီရဲ့အကျိုးကိုဆောင်ရွက်တယ်လို့ဆိုတဲ့နေရာမှာလည်းပဲမှန်ကန်တဲ့နိလန်းနဲ့ဆောင်ရွက်ရသူတို့ရဲ့ကောင်းကျိုးကိုဆောင်ရွက်တယ်ဆင်းရဲဒုက္ခကနေလွတ်ကင်းစေတယ်ကယ်တင်တယ်ဆောင်လျှောက်တယ်ဆိုတာဘယ်လိုတိုင်းတာနဲ့ဘယ်လိုကယ်တင်ပြီးဘယ်လိုဆောင်လျှောက်တာလဲလို့တမန်အပြင်ပြောမယ်ဆိုရင် Sāsaya tāsaya mishin lu, sīnye mwēti nīre pūkūtiyāo kū.
ซาเสียต๊อกเสียเนี่ยงวยเจตนาไปไล่ตาดาเกตินาล้าลุซอตะคณะอเนียဖြင့်တော့သူซาเสียတွေရသွားတယ်ဆင်းရဲဒုက္ခတခဏတော့တက်တာတယ်သို့တော့ဒီဆင်းရဲဒုက္ခကပြန်လာနေဥမ္မာပဲခိတ္တခဏမြတာဆောင်ရဲနိုင်ခြင်းဖြစ်လို့ပြည့်ပြည့်စုံတဲ့ကတ္တမှုဆိုတာမဖြစ်ဘူး ဘုသူ့ကိုပဲဖြစ်ဖြစ်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ဥပမာရေနစ်နေတဲ့ပုဂ္ဂိုလ်ကိုဆွဲလိုက်တယ်ကယ်လိုက်တယ်ဟုတ်တယ်တခဏတာအသက်ရှင်ခွင့်ရသွားတယ်ကျွန်တော်ကတ္တမှုတွေရသော်ဗျာရဲ့ကတ္တမှုကအဲ့ဒါမျိုးလားလို့ဆိုမဟုတ်ဘူးဒါတွေကတမန်အားဖြင့်လုံနိုင်တဲ့ကတ္တမှုမျိုးတွေပေါ့ကတ္တနယ်လို့ဆိုတာလေတခဏမြတာ ချမ်းသာသွားခြင်းပဲဖြစ်တယ်။မြတ်စွာဘုရားလောကသားတွေရဲ့အကျိုးကိုဆောင်ရွက်တဲ့အကျိုးပန်းနဲ့ဆိုတဲ့နေရာမှာနိလန်နှစ်သွဲကိုအသုံးပြုတယ်။ဘာလဲလို့ဆိုရင်ဟိတေပဝတ္တနေနအာဟိတာစနိဝတ္တနေနဟိတနဲ့အာဟိတဒီနှစ်ခုကိုခွဲခြားပြီးတော့သိဖို့လိုတယ်။ဟိတဆိုတာ ညမလို့အကျိုးစီးပွားလို့ပြန်လေးရှိကြတယ်အကျိုးစီးပွားလို့ဆိုတဲ့အခါမှာအကျိုးတရားလို့ထင်ကောင်းထင်ကြလိမ့်မယ်မဟုတ်ဘူးအကျိုးရဲ့စီးပွားဆိုဒီမှာအကြောင်းတရားကိုပြောတာပို့ပြီးတော့နိစ္စတဲ့စကလုံးနဲ့ပြန်မယ်ဆိုရင် condition ပေါ့ကောင်းတဲ့အခြေအနေတစ်ခုအကျိုးစီးပွားတွေအကျိုးတရားတွေကိုဖြစ်ပွားစေနိုင်တဲ့အကျိုးတရားတွေကိုပွားစီးစေနိုင်တဲ့အခြေအနေကောင်းတစ်ခုကိုဖန်တီးပေးတာဟိတလို့ခေါ်တယ်ဒါမို့ဟိတအာမြန်မာလိုအကျိုးစီးပွားလို့ပြန်နေပေမဲ့လို့အကျိုးတရားမဟုတ်ဘူးအကြောင်းတရားကိုဖန်တီးပေးတာအကြောင်းတရားဖန်တီးပေးမှအကျိုးတရားဆိုတာဖြစ်ပေါ်လာတာလေဒါကြောင့်မို့ဟိတနဲ့ဒုက္ခကိုဖွင့်ဆိုတဲ့အခါမှာ ဒုက္ခကာရဏဟိတံဒုက္ခရဲ့အကြောင်းတရားကိုဟိတလို့ခေါ်တယ်ဒီစကလုံးနှလုံးကအမြဲတမ်းစာပေကျမ်းကမှာတွဲပြီးတော့သုံးတယ်ဘဟုဇနဟိတာယဘဟုဇနဒုက္ခယနဲ့ဟိတဒုက္ခတွဲပြီးသုံးတာဟိတဆိုတာအခြေအနေကောင်းအခြေအနေကောင်းဆိုတာအကြောင်းတရားကောင်းဒုက္ခကိုဖြစ်ပေါ်စေနိုင်တဲ့အခြေအနေတရားမြတ်စွာဘုရားဟာ တရဝရီကိုကဲ့တင်နေဆိုတဲ့နေရာမှာဒုက္ခရောက်နေတဲ့ကနေဆွဲတင်လိုက်တာမဟုတ်ဘူးတဏှာမှာရှိကြစွာဖြစ်ပေါ်စေနိုင်တဲ့ဒီဆင်းရဲဒုက္ခရောက်စေနိုင်တဲ့အာဟိတဆိုတဲ့အခြေအနေမကောင်းတဲ့အခြေအနေဆိုးတွေဟိတဆိုတဲ့အခြေအနေကောင်းတွေဟိတဆိုတဲ့အခြေအနေကောင်းတွေကိုဖြစ်ပေါ်အောင်လမ်းညွှန်ပေးပြီးတော့အာဟိတဆိုတဲ့အခြေအနေဆိုးတွေ မဖြစ်ပေါ်ရအောင်ရှောင်ရှားစေခြင်းပဲဖြစ်တယ်ဒါကရှင်းရှင်းလေးစဉ်းစားကြည့်ပေါ့ဆရာဝန်တွေကလူနာကိုယောဂပြောင်းအောင်ဆေးကုတယ်ဆိုတဲ့နေရာမှာရှောင်ရံနဲ့ဆောင်ရံဒီနှစ်ခုပဲပေးတာပဲလေဒါမတည့်ဘူးဒါရှောင်ဒါကတည့်တယ်ဒါကိုဒီဆေးကိုတောက်တောက်ရမယ့်ဆေးနဲ့ရှောင်ရမယ့်အစာဒါပဲပြောတာပဲမဟုတ်လား ချင်းနေကောင်းတစ်ခုကိုဖန်တီးပေးရင်ဒီလိုပဲလုပ်ပေးလို့ရတာယောဂါကိုဒီတိုင်းယူပြစ်လို့ပြောင်းတာမဟုတ်ဘူးလေအဲ့ဒီတိုင်းလိုက်နာကျင့်သုံးမှယောဂဝေဒနာပြောက်တယ်ဆိုတဲ့အဓိပ္ပာယ်ရတယ်မြတ်စွာဘုရားသရဝတိဆင်းရဲဒုက္ခကကတ္တင်နေဆိုတဲ့အဓိပ္ပာယ်မှာလည်းပဲဟိတေပဝတ္တနေနအချင်းနေကောင်းတွေကိုဖြစ်ပေါ်လာအောင်လမ်းညွှန်မှုပေးတယ်မိဘတွေကသာသမီတွေကိုဘယ်လိုလမ်းညွှန်တော့ စာကြိုးစားเนาะအပေါင်းအသင်းတတိထားကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းမကောင်းတဲ့ပုဂ္ဂိုလ်တွေနဲ့မပေါင်းနဲ့စာကြိုးစားမိဘစကားနားထောင်ဒါတွေကအခြေအနေကောင်းတွေခေါ်တာမိဘစကားနားထောင်ခြင်းကြိုးစားခြင်းစာအုပ်အာယုံဆိုင်ခြင်းဟာပညာတတ်ခြင်းရဲ့အကြောင်းတရားတွေပဲဖြစ်တယ်ပေါ့အခြေအနေကောင်းတွေကိုဖန်တီးပေး ဒီအခြေအနေကောင်းတွေမရှိဘဲနဲ့ပညာတတ်လာတယ်လိမ္မာရေးချရှိလာတယ်ဆိုတာဖြစ်နိုင်မှုလေ
တကယ်စဉ်းစားကြည့်ရင်မြတ်စွာဘုရားရဲ့ဆောင်ရွက်မှုတွေဟာအလွန်မှန်ကန်တယ်ဘု။တဘာဝကိုစမ်းကျင်တာတခုမှမရှိဘူး။ဟိတေဘဝတနေနာဟုတ်ပြီသုခဆိုတဲ့ကောင်းကျိုးချမ်းသာတွေကိုရခြင်းဘာလို့ရမှာလဲ။ကောင်းကျိုးချမ်းသာတွေရဲ့အကြောင်းဖြစ်တဲ့ဟိတဆိုတဲ့ကောင်းမှုတွေလောက်ရမယ်လို့ဒီလိုဆိုလို့ရတယ်။ကုသိုလ်ကောင်းမှုလုပ်တယ်လို့ဆိုတဲ့အချိန်မှာ လုံးလုံးနီးရသုံးမျိုးရှိတာပဲစိတ်နဲ့လှုပ်တာရှိတယ်နှုတ်နဲ့လှုပ်တာရှိတယ်ကိုယ်တိလည်းရောက်လှုပ်တာရှိတယ်ဘယ်လိုပဲလှုပ်လို့ဆိုလိုတာကကောင်းတဲ့စိတ်တွေသဘောထားတွေမိမိတဏ္ဍာမှာမွေးစိတ်ကောင်းနှလုံးကောင်းထားခြင်းအားဖြင့်အပြောတွေလည်းကောင်းလာမယ်လှုပ်ဆောင်ချက်တွေလည်းကောင်းလာစိတ်တွေသဘောထားမှန်ကန်တဲ့ပုဂ္ဂိုလ်ရဲ့အတွေးအကြံအပြောဆိုလောက်ကင်တွေဟာ အများအတွက်အကျိုးဖြစ်ထွန်းတာမို့သူ့အတွက်လည်းပဲကောင်းကျိုးချမ်းသာဖြစ်ပွားစေတတ်တဲ့ဟိတတွေသာဖြစ်တယ်ပေါ့အဲ့ဒီဟိတတွေဖြစ်အောင်လုပ်ရဟိတတွေဖြစ်လာမှဒုက္ခဆိုတာကိုရမယ်နော်ဟိတကိုပဲဖြစ်အောင်လုပ်ရတယ်ဒုက္ခကိုတိုက်ရိုက်ယူလို့မရဘူးဒါကြောင့်မို့ဒုက္ခကာရဏဟိတံတတ္တဖလံဒုက္ခလို့ဝိပင်ကမူလတိကကျမ်းမှာဒီလို့ဆိုထားတာ အလုံးနှစ်ချိုက်ဆရာကောင်းတဲ့ဖွင့်လေးတစ်ခုပဲစာပေကျမ်းကမှာဒုက္ခကာရဏဟိတံဟိတဆိုတာချမ်းသာခြင်းရဲ့အကြောင်းပဲတဲ့တတ္တဖလံဒုက္ခအဲ့ဒီဟိတကထုတ်လုပ်လိုက်တဲ့အကျိုးတရားကြတော့မှဒုက္ခလို့ဒီလိုဆုံးအဲ့တော့မြတ်စွာဘုရားကတရားဝါးချမ်းသာဒုက္ခရဖို့ကြိုးပမ်းအားထုတ်တယ်ဆိုဒီမှာအေးဒီလုပ်တွေကိုလုပ်ကြရမယ်ကြိုးစားကြရမယ်အားထုတ်ကြရမယ် ဟိတဆိုတာတွေကိုဖြစ်အောင်တိုက်တွန်းပေးတယ်ဒါတွေကတော့မကောင်းတဲ့အကျိုးကိုပေးနိုင်တယ်ဒါတွေကရှောင်ကြရမယ်အာဟိတဆိုတဲ့အာကုသူတွေကိုဖယ်ရှားမိမိတဏ္ဍာမှာမဖြစ်အောင်ဆောင်စည်းကြရမယ်လို့ဒီလိုဟောတာအဲ့တော့မြတ်စွာဘုရားကကက်တင်တယ်လို့ဆိုတဲ့နေရာမှာဗုဒ္ဓဘာသာမှာဒီနှစ်မျိုးနဲ့တရားဝါတွေကိုကက်တင်တာတခြားနည်းနဲ့ကက်တင်တာမဟုတ်ဘူး ဒီနှမျိုးပဲတခြားနည်းနဲ့ကဲတင်တယ်ဆိုတာဖြစ်နိုင်လားလို့ဆိုဘယ်ဖြစ်နိုင်မလဲဖြစ်နိုင်တာမဟုတ်ဘူးကဲတင်တာဒီနည်းနဲ့ကဲတင်ခြင်းသည်တကယ်ကဲတင်မှုပဲဖြစ်တယ်ပေါ့ရေရှည်အတွက်ပြဿနာတစ်ခုရေရှည်တည်ထောင်အောင်ဖြေရှင်းပေးတဲ့နည်းစနစ်ပဲကောင်းကျိုးချမ်းသာရရှိနိုင်တဲ့အကြောင်းတရားတွေကို ဖြစ်ပေါ်စေအောင်ကြိုးစားအားထုတ်စေတယ်မကောင်းကျိုးကိုပေးတတ်တဲ့အကုသိုလ်တရားတွေဆိုးကျိုးပေးတတ်တဲ့မကောင်းတဲ့စိတ်နေသဘောထားအခြေခံပြီးတော့ဖြစ်ပေါ်လာတဲ့အတွေ့အကြံအပြောဆိုအလုတ်ကင်တွေမှရှောင်ရှားစေတယ်ဟောအဲ့ဒါကိုဆိုလိုတာစာပေကျမ်းကမှာဘယ်လိုဆိုထားတော့ဆိုဗုဒ္ဓမြတ်စွာဘုရားဟာ ဟိတေဘဝတ္တနေနာချမ်းသာခြင်းရဲ့အကြောင်းဖြစ်တဲ့ဟိတဆိုတဲ့အခြေအနေကောင်းတွေကိုဖြစ်ပေါ်စေခြင်းအပြင်အဟိတာသနိဝတ္တနေနာအဟိတာလို့ဆိုတဲ့အခြေအနေဇိုးတွေကိုဖြစ်ပေါ်နိုင်တဲ့ဆိုးကျိုးတွေကိုဖြစ်ပေါ်စေနိုင်တဲ့အခြေအနေဇိုးတွေမှရှောင်ရှားစေခြင်းအပြင်တဏ္ဍာန်တရဝါတို့ရဲ့ဘယံဘေးကိုဟိန္ဒတိဖယ်ရှားပစ်တယ်လို့ဒီလိုဆိုတာနော် ဘုရားတရဏံဂစ္ဆာမိရဲ့အဖွင့်မှာစာပေကျမ်းကမှာအဲ့ဒါလို့ဆိုထားတာအလုံးကိုအဓိပ္ပာယ်ရှိတယ်စကားဘယ်ဆောင်ကဆင်ញင်စင်နာကြည့်လေရီဆန်နေဘောဖြစ်တယ်လောဂျီကယ်ဖြစ်တယ်မြတ်စွာဘုရားတရားတော်တွေဟာလောဂျီကယ်မဖြစ်တာမရှိဘူးရီဆန်နေဘောဖြစ်မဖြစ်တာမရှိဘူးအကြောင်းနဲ့အကျိုးအမှန်တမ်းကိုကိုင်းကြည့်စွာဟောကြားတာဘာဖြစ်လို့လို့ မြတ်စွာဘုရားကဟောတာအမှန်တရားပဲဟောတာလေဓမ္မကိုဟောတာဖြစ်တာအေးဒါကြောင့်သရဝတိတဏ္ဍမှာကြာရောက်မဲ့ဘေးရန်ကိုဖယ်ရှားတယ်ဆိုတာဒီနည်းနည်းနဲ့ပဲဖယ်ရှားတယ်အဲ့ဒီလိုဖယ်ရှားဖို့အတွက်အခြေခံရှိရမဲ့အရေးချင်းတရားကတော့အကျဉ်းနာတရားနဲ့ပညာတရားပဲဖြစ်တယ်ပေါ့မဟာကရုဏာနဲ့မဟာပညာလို့ဒီနည်းရက်နဲ့မြတ်စွာဘုရားကကြိုးစည်းပွားကိုဆောင်ရွက်ခဲ့တာ
Loka daru dwe mya buddha ye choban jet so di ma. Eri na kune choban ne lu di lu maya. Alon chong gong byo lai lo shin. Darwari ye dana ma hita gu pshise re. Ahita re ga ni biro phesha pi re. Eri ni ne darwari ye jo song ye de. Da man gan ne. So adu. Lu diao ha. Sa se ya tau se ya me shin lu. Muji topan beer, Magamula gomar, do keke piedor. Dodo Eddie gone lusu and nagwema, papchet also. Diluga lujim piedor. Bahama lochim in it, chansare, chansay that day windor, the fega sojo piedor. Sojuri piedor. Peroma majosa of who do chansani adi idrejan, Eribogua, chansay that windor. Edo, we cheat and not top man beetle, debogo, gunyida de Adipinya bay beetle. Look, I saw yamu, gunyida, ye see avian gowne loop your arm. Ye see avian gowne. Malola, fulas or lulare, lula a de, to luata who top man beetle, brahida gowne. Adam Yamanangama, mebari cheat. Mebari got mimido at Tadami with chicha. ชิดิด้วยจ้ะงเร่ยเวก็ซะไปลูล้ําหยอดดีที่อลุกก็ไม่รู้สิจ้ะไม่รู้สิเว้นเนี่ยตะเพ็ดตะสาเว้จู้ซะไข่เนี่ยนอกไปญาติเราบาဖြစ်ตัวดีกะเลเนี่ยลูเพี้ยนนี่ဖြစ်ตัวมีบาสิก็ปะสันอยู่พี่တော့อลွယ်ตะกูปะสันยาနေได้อาคามาตูรู้มาปะสันชายากองมันไม่ติดတော့ได้อณีถ้าမျိုးยောက်ตัวสิน่ะถ้าไซด์เอฟเฟคหลุดคอเลยเพดเรทโซจู အကောင်းကြီးလည်းမထင်လေနဲ့နော်ဖြစ်ဖြစ်တိုက်တာကတော့ဒီကလေးတွေပညာသင်ပေးတာဟုတ်တယ်ပညာလည်းသင်ပေးရမယ်အလုတ်လုတ်ချင်စိတ်ရှိအောင်လဲတွင်းပေးရမယ်လုတ်ခိုင်းပေးရမယ်အလုတ်လုတ်ချင်စိတ်ရှိအောင်မိဘတွေကအဲ့ဒီလိုလုတ်ချင်စိတ်တွေရှိပြီးတော့သူတို့ဘာတွေသူတို့စူးစမ်းခြင်းနဲ့စိတ်တွေလောက်ကန်ဆောင်ရွက်တဲ့အခါမှာ အတွေးတွေအတိညာနေလမ်းဖွင့်ပေးခြင်းအပြင်သူတို့ဘဝသူတို့ယက်တည်နိုင်တဲ့အနေအထားမျိုးရောက်သွားတယ်ဒီလိုဆိုတာပေါ့နော်ဘယ်အရာပဲဖြစ်ဖြစ်မလုံနိုင်သေးခင်တော့ထောက်ကူပေးရမှာပဲလုံနိုင်ပြီဆိုရင်လွတ်ပေးရလွတ်မပေးဘဲနဲ့သားသမီးကိုချစ်တယ်ဆိုပြီးတော့မိမိကပဲအကုန်လုပ်ပေးနေလို့ရှိရင်နောက်ဆုံးမှလူချင်းဖြစ်သွားပြင်းသွားတဲ့ရွတ်ကြောင့်မိဘမရှိရင်မလုံမစားတတ်ဂိုင်မစားတတ်နဲ့ဖြ
Kalili do lamashota digging so in Mibanga tame beer. You know, Pinesaka, seven seed on it, comma. Masita digging, the bye bye land him up. Sita dobby so let look down sea like the Madaya down sea like the Chito. Edelu Soluranga, do cheat on it, do yan ninety tea on Mibanga, leeching, beijing ha, come ya do. A chinny gowny who people say jello to lose so among. Daga a jaume biora mahofu. Yes, of your letter door, Kakalaroma. Paranadi Muma, a long chanare. The teji is a nemo nanshi. Na ushi de ro. The uga dio jam waited, the uga the million waiter. No, who's alone to call bonye hand, what do they? Gracious, eh? Pisiosari, shooting with each other. The child lay a gagnonisura, amyaji, uyeni, paymania, amyaji. Shooting with him, eh? Gracious, eh? Chanaro. Through Bellu dot to it also. Eh, do that to the me, to the long times I'm a gonai woo. Ero the rope yon the loo nejavazi, so be Pavianyama, them a bill. Abinyama, the maybe, pure the low navel, so I bet the embed. A drake call a bummer, you. Now, so jarro. Miva nebam yakwe putar. Miva is seed a chain or miva ya yon lo wello. We did an alley, do walls, how yellow. D. Chana jewamu, season osariga, so you be on madwam. A jown a jo, gown a so did eh. Erelu, me body, I lem yakwe pew to an air kajaro. Through no one lem.
In on Jadwaja. But do male, see why ye mellow dapu. Now so ma abound them marbido, Sidria Bissiri, took don't lighter. Gong dwabi. At that corner said your shise, yaude kajaro. Quellet swabby, downside, lambi yawdware, drownsa, cook it on yawne yawde biorabe. No? You are lambi yawdes or yawne yawdare or do the rab all of you. အခုကပို့ဆိုးသွားလာမသိဘူးမြောင်းနေရောက်သွားပြီဆိုမြောင်းနေရောက်သွားရင်တော့အမိုက်ပုံနဲ့ရေစီးချောင်းပဲရှိမှာပဲအဲ့ဒါလို့ဒါဘာလို့တော့ဆိုတာသံသမီးကိုပေးရမယ့်ပညာရက်တွေကိုမပေးဘဲနဲ့ချမ်းသာသလိုနေခိုင်းခြင်းဟာနော်ဖြစ်စီးတာတမျိုးပဲဖြစ်သွားတယ်ပေါ့ဒါကြောင့်မို့လို့အဲ့ဒါလို့မဖြစ်စေသင့်ဘူးငယ်ငယ်လေးတွေက ကိုချီတော့ဘောကိုရက်တိနိုင်လောက်အောင်လုပ်တဲ့တခါတော့ကအခုဝင်ကြီးဖြစ်နေတဲ့တခါကြီးတယောက်ရောက်လာတော့ရှောက်သွားဘူးတဲ့သဘောကျတယ်သူရှောက်တာသူ့မိဘတွေကမုံဘိုးဆိုပြီးတခါမှမပေးဘူးတဲ့ဘာလို့လဲဆို အိမ်မှာကြမ်းတက်ရမယ်တပည့်စီလက်ရမယ်ရေခတ်ရမယ်အိမ်လုပ်ငန်းတွေလုပ်ခိုင်းလုပ်ပြီးတဲ့အခါကျတော့ယောဒာမင်းရဲ့လှုပ်အားကပေးတာမုံဘိုးမဟုတ်ဘူးသူ့မိဘကဒီလိုသင်ခဲ့တာတဲ့ဟုတ်တာပဲเนาะသူများအားကိုးတဲ့စိတ်ဓာတ်တွေမရှိဘူးကိုယ်အားကိုးတဲ့စိတ်ဓာတ်တွေကိုသွင်းပေးလာတာဒီလိုဆိုလို့ အဲ့တော့မြတ်စွာဘုရားကသရဝါတွေကိုဒီဘေးရအန္တရာယ်ကခင်းပြီးတော့ဘေးရအန္တရာယ်တွေကလွတ်မြောက်ပြီးချမ်းသာဒုက္ခကိုရားစေတယ်ဆိုတဲ့ဟာလည်းပဲဒီတိုင်းပဲကောင်းတဲ့အလုပ်တွေကိုလုပ်ခိုင်းတယ်မကောင်းတဲ့အလုပ်တွေကရှောင်ခိုင်းတယ်ဒါပဲမြတ်စွာဘုရားကဲ့တင်တယ်ဆိုတာငါရဲ့တကူတော်နဲ့ချမ်းသာစေဆိုပြီးတော့ဒီလိုမှားတာမှမဟုတ်တာ ဒါပေမဲ့လူတွေကတော့အဲ့ဒီလိုမှတာကိုခံနေတာချတာကြတော့မခံနိုင်ဘူး။နော်။အဲ့တော့အမဆိုတာဒီလိုခံနေလို့လည်းရတာမဟုတ်ဘူး။မြတ်စွာဘုရားကဟိတေပဝတ္တနေနအာဟိတာသနိဝတ္တနေနတတ္တနံဘယံဟိန္တတိဘုရော။ချမ်းသာဒုက္ခရခြင်းအကြောင်းဖြစ်စေမဲ့ဟိတတွေကိုဖြစ်စေတယ်။ဖြစ်အောင်လုပ်ခိုင်းနေ ဆင်းရဲဒုက္ခကိုရရှိနိုင်တဲ့အာဟိတတွေကနောက်ဆုတ်စေတယ်။မှမယ်ရှောင်းတဲ့နာကိုရှောင်းခိုင်းတယ်လှုပ်တဲ့နာကိုလှုပ်ခိုင်းတယ်ပေါ့။ကိုယ်တိုင်လှုပ်ရတယ်။အဲ့ဒါဟာအလွန်တဘာဝကြတယ်လို့ဒီလိုပြော။မှန်ကန်တဲ့လမ်းကြောင်းမဟုတ်ရှောင်းလမ်းခြင်းပဲဖြစ်တယ်။အေးလောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ချိုးပန်းချက်ဆိုဒီမှာအဲ့ဒီနီလန်းနှစ်သွယ်နဲ့ရှင်လင်းပြတ်တာခြင်းပဲ
mohu. Sula nene bida mohu. Chana duka loje yin da loja. Siye ma jau yin da shau nya da ve. Loya ma ne shau ya ma mimiro ye da wun na le pide po. Kuta dan da tok ma. Pyamana sure. Buram yaswa lete do ke ka ka la ronga. Maya ne. လောဆောင်ရတခုနဲ့ជីပွားတိုးတက်နေကြတယ်ပြမနာအတိုင်းဝိုင်းနေသူပြမနာအတိုင်းဝိုင်းနေရဲ့မာယွင်းနေတဲ့လမ်းကြောင်းကိုမြတ်စွာဘုရားသူတို့ရဲ့အကျိုးစီးပွားကိုဆောင်ရွက်ခြင်းဖြင့်ဒုက္ခရောက်မဲ့တတဝါတွေကိုလည်းပဲကဲ့တင်မိတာဖြစ်သွားတယ်ပေါ့အဲ့ဒီထက်မဲ့အလွန်ထင်ရှားတာမင်္ဂလာတိုင်းပြိပိတာရာမင်းကြီးရဲ့လက်အောက်ခံ ခါနုမတဆိုတဲ့ပုံနာရွာကြီးတရွာရှိတယ်ပြမနာရဲ့ကြီးဆိုတဲ့အဲ့ဒီခါနုမတဆိုတဲ့ရွာကြီးဟာအမဏမစီကားတယ်အမဏမစီကားပြီးတော့ပြပြဆုံတဲ့ရွာကြီးတရွာပဲအဲ့ဒီရွာကြီးကိုကုတ္တန္တန္တဆိုတဲ့ပုံနာကြီးကိုရွာစားအဖြစ်ဘုရင်ကြီးကချင်းမြင့်ပေးတာဗြဟ္မာထေရလို့ခေါ်တယ်
ပြောင်းမသိနှောင်းအပီးချင်းမြောက်ပြီးတော့ပေးထားအခွန်ပါနာစားပြီးတော့ကောက်စားပြီးမင်းဆိုရာစားခဲ့တော့အုတ်ချုပ်ပြီးနေထိုင်နိုင်တဲ့နေရာတစ်ခုဖြစ်ဖန်တီးပေးလိုက်ဘုရင်ကသဘောမျိုးခံပေးထားတာပေါ့ရွာစားခံလိုက်တာအဲ့ဒီခာနုမတယွာကိုမြတ်စွာဘုရားဟာမဂ္ဂရတိုင်းဒေသစာကြီးလှိလှိရင်းခာနုမတယွာဘက်ကိုရောက်သွားပြီး ရွာနိဗ္ဗာန်မှာရှိတဲ့အမ္ပလတ္ထိကာဆိုတဲ့တည့်ရဲ့ဥယျာဉ်ကြီးထဲမှာခိတခဏနောက်ပါယဟန်900နဲ့ရှောက်ရှိပြီးတော့နေထိုင်တာအဲ့ဒါလို့နေထိုင်တော့မြတ်စွာဘုရားလာတယ်ဆိုကြတဲ့ကမြတ်စွာဘုရားရဲ့ဒီဂုံတရင်ဟာအမတမအကြီးမားတယ်ဘယ်နေရောက်ရောက်မြတ်စွာဘုရားရဲ့ဂုံတရင်ကြောင့် တွားရောက်ပြီးတော့ဖူးတွေ့ကျင်တဲ့ပုံကိုယ်တွေများကြီးဖရာကိုကြီးညိုတဲ့ပုံကိုယ်ပဲဖြစ်စေမကြီးညိုတဲ့ပုံကိုယ်ပဲဖြစ်စေဘုရားဘာသာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေမြတ်စွာဘုရားလာတဲ့ဆိုလို့ရှင်တွေ့ကျင်ကြဖူးကျင်ကြဒါကြောင့်ခါနုမတယွာကလူတွေဟာဂရုလိုက်ဖွေးဖွေးလှုပ်ရွာတဲ့ကနေထွက်ပြီးတော့ ဖရာတရင်တုံးနဲ့ဒီအမလတ္ထိကဆိုတဲ့တည့်ရဲ့ဥညင်ပြီးကိုသွားနေတာနေ့လေချိန်ကြီးမှာလူတွေဟာဖွေးဖွေးလှုပ်သွားနေကြတော့ရွာစားကြီးကူတတ္တန္တကနေ့လယ်မှာခိတခဏမိတ်မိတ်ပြီးတော့အိတ်ဆက်ပြီးလင်ငင်းခံတဲ့နေရာကနေပြီးတော့လူတွေသွားတာကိုလှမ်းမြင်တော့ဘယ်သွားကြတာလဲလို့မေးတော့မှဂေါရမဗုဒ္ဓဆိုတာ ခီးသွားရင်နဲ့ခါနုမတယွာကိုရောက်လာတယ်အမလတ္ထိကဥယျာဉ်ထဲမှာယဟန်900နဲ့အဲ့ဒီမှာခိတ္တနားနေတယ်အဲ့ဒီယဟန်ကောရမတွေ့ဖို့သွားကြတယ်လို့ဆိုဟာဒီလို့ဆိုငါလည်းသွားအောင်ပါပဲသတင်းကြီးတယ်လေမြတ်စွာဘုရားသတင်းကြီးတယ်အဲ့သူလည်းသွားအောင်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ပြီးတော့သွားဖို့ရအတွက်ရင်းနေပါတယ်ပြင်ဆင်ခိုင်းတယ် အဲ့ဒီအချိန်မှာအနေနဲ့အရရကပြမနာတွေကသူဘာလုပ်ထားတယ်လဲဆိုရင်ဒီခါနုမတယွာကိုပြမနာဧည့်သည်တွေမြောင်များစွာရောက်ရှိနေကြတယ်။ဘာအတွက်ရောက်ရှိနေကြတာတော့ဆိုကုတတန္တာဆိုတဲ့ဒီယွာစာပုံနာကြီးကသိချမ်းတာတယ်။အလွန်ချမ်းတာတယ်။အလွန်ချမ်းတာတော့သူဒီဘဝမှာတော့စီစဉ်ဥစ္စာတွေနဲ့ပြည့်စုံတယ်။ တမလွန်ဘဝကောင်းမှုဖြစ်စိန်သောငါရစ်ပူဇော်ပွဲကြီးကိုပြုလုပ်မယ်သူတို့ပြမနာတွေရဲ့အယူဆအရသားတတ်တဲ့ရစ်ပုံစခရီဖိုင်းလုပ်မယ်ပေါ့အဲ့စခရီဖိုင်းလုပ်မယ်အဲထဲမှာရစ်တလင်းရစ်တလင်းကြီးတစ်ခုဖန်တီးပြီးတော့ကွင်းမြင့်ကြီးတစ်ခုဖန်တီးပြီးအဲ့ဒီမှာရစ်တိုင်နေစိုက်တာရစ်တိုင်ဆိုဒီမှာသားကောင်တွေကိုချီနောင်ထားပြီးအဲ့ဒီမှာတတ်မှာ လေချောင်းသွေးနဲ့ရစ်ပလင်မှာဆေးကြောပြီးတော့နတ်တွေကိုပူဆော်တဲ့နော်စခရီဖိုင်းလုပ်တဲ့ခေါ်တာပေါ့အဲ့ဒီခေတ်ကတာမန်ပုဂ္ဂိုလ်တွေမလုံနိုင်ဘူးအလွန်ချမ်းသာမှလုံနိုင်တယ်သူကအဲ့တော့ဒီရစ်ပွဲကြီးလှုပ်ဖို့ရာသူကအစီစဉ်လှုပ်ထားတော့ရစ်ပွဲကိုဝင်ရောက်ပြီးတော့စားတောက်ချင်တဲ့အနေနဲ့ရရကပုံသားတွေဟာအဲ့ဒီရောက်နေကြတယ်ရစ်တိုင်တွေမှာ နွားလာဥဒပနွားကြီးတွေနွားကြီးတွေချောပေးဆိုတဲ့နွားကြီးတွေအကောင်ခွန်900ရှစ်တိုင်တွေမှာခြိထားပြီတတ်မဲ့အကောင်လုံးเนาะလဲချောင်းသွေးနဲ့တတ်ပြီးတော့အမဲသားကျွေးမယ်ပေါ့စခရီဖိုင်းလုပ်တယ်ဆိုတော့သူကအကောင်900ဆိတ်ကအကောင်900နွားငယ်ကအကောင်900နွားမငယ်လေးတဲ့အကောင်900900ဒါကစည်ရင်ထုတ်ပြန်တာဒီလောက်ပဲ အမျိုးအစားမျိုးလူတွေသုံးနာမှန်တယ်များအကုန်လုံးပဲတားကောင်တွေကလည်းတတ်တာ900လှူမဲ့တမ်းမဲ့ပစ္စည်းတွေပေးမဲ့ကမ်းမဲ့အရာတွေကလည်း900စီ900စီပဲတတ်တာတတိကရစ်လို့ခေါ်တယ်အင်မတန်ချမ်းသာတဲ့ပုဂ္ဂိုလ်တွေမှလုံနိုင်တဲ့အရာပေါ့သိကြီးမားတဲ့ရစ်ပွဲကြီးအဲ့ဒီရစ်ပွဲကြီးပြင်ဆင်နေတဲ့အချိန်မြတ်စွာဘုရားရောက်လာတာဖြစ်လို့သူလဲသွားမယ်လို့လဲဆုံးဖြတ်လိုက်ရော ရစ်ပွဲကိုနှွဲမယ်လို့ဆိုပြီးလာတဲ့ပုံသားတွေကကန့်ကွက်တယ်မသွားပါနဲ့
ဝိုင်းတာကြမသွားပါနဲ့ရသော်ဘုရားစီသွားလို့စိတ်ပြောင်းသွားမှဒါတော့ကြောက်ကြတယ်လေစိတ်ပြောင်းသွားမယ်ဆိုရင်ရစ်ပွဲမှာစားရမှာတောင်းရမှာမဟုတ်တော့ဘူးဒါကြောင့်မို့မသွားစေခြင်းညာဘူးအကြောင်းနေမျိုးမျိုးပြတယ်လူဆိုတာမြောက်ပြောရင်ကြိုက်တတ်တယ်လေအဲ့ဒီကုဋ္ဌဒနာကိုဝိုင်းမြောက်ကြတယ်အာ ရွာသားကြီးကမသွားသင့်ဘူးရွာသားကြီးကဂုံတရင်ကြီးတာရဟန်းတော်မှာလောက်ဂုံတရင်ကြီးတာမဟုတ်ဘူးအကယ်၍ရွာသားကြီးကသွားတွေ့မယ်ဆိုရင်ရွာသားကြီးရဲ့ဂုံတရင်နေဂုံသိက္ခာတွေကြာမှာပေါ့ရဟန်းတော်မှာကရွာသားကြီးကိုလာတွေ့ရမှာသူကသွားမတွေ့နဲ့ဟိုကလာတွေ့ရမှာဒီလိုအကြောင်းပြကြတယ်ပေါ့နော်အမျိုးမျိုးအကြောင်းပြတဲ့အခါနောက်ဆုံးမှာကုဋ္ဌဒနာ ခနုမတရွာစားကြီးကအေးမင်းတို့အကြောင်းပြရင်ငါလည်းအကြောင်းပြအောင်မယ်နောက်ဆုံးသူအကြောင်းပြတာကတော့ရသော်ဘုရားရဲ့ခုံကြီးတွေကိုထုတ်ဖို့ပြောပြီးတော့ရဟန်းတော်မဟာငါရွာငါနယ်တဲ့ရောက်လာတော့ငါဧည့်တဲ့ဖြစ်နေပြီတဲ့ဧည့်တဲ့ဆိုတာအင်ရှင်ကသွားတွေ့ရစမြဲပဲဟောသူနောက်ဆုံးဆုံးဖြတ်လိုက်တာဧည့်တဲ့ဆိုရင်ငါအဲ့ဝတ်ပြုတ်ရမှာတဲ့တာမန်ပုဂ္ဂိုလ်မဟုတ်ဘူးတဲ့ ငါကိုမျိုးစားခန့်ထားတဲ့မကရတိုင်းဘုရင်ဗေမိတာရာကြီးကိုယ်တိုင်ကတလေးတစားဗေမိတာရာမင်းကိုးခွေတဲ့ရဟန်းတော်မှာဖြစ်တယ်ဟိုကောသလတိုင်ကာတိတိုင်ကကောသလမင်းကြီးကကိုးခွေတဲ့ဒီကောရမဘုရားဖြစ်တယ်အဲ့ဒါလို့ဘုရင်မင်းတွေကတောင်အလေးထားတဲ့အခုငါနယ်တဲ့ငါရဲ့နယ်ပယ်တဲ့ရောက်လာလို့ရှိရင် ငါမှာဝတ်တရားရှိတယ်ဧည့်သည်ကိုငါအဲ့ဝတ်ပြုဖို့ငါမှာဝတ်တရားရှိတယ်ဒါလူမှုရေးအရာသူတွေးလိုက်တာเนาะအဲ့ဒါကြောင့်မို့ငါကပဲသွားတွေးတဲ့နေဆိုပြီးဆုံးဖြတ်ပြီးတော့သူသွားတယ်အဲ့တော့ဝိုင်းကန်ွက်တဲ့လူတွေလည်းမကန်ွက်တော့ဘူးပေါ့ဖျားစီရောက်တဲ့အခါကျတော့သူကရင်ကြီးကြီးပဲ ရသော်ဘုရားကိုအယုသိပေးပြီတဲ့အခါမှာသူဘာပြောတော့ဆိုရင်သူရစ်ပွဲကြီးပြင်ဆင်ထားတာဖြစ်နေတော့သူကရသော်ဘုရားနဲ့ရစ်ပွဲအကြောင်းသူမေးချင်တာလေးတွေမေးချင်တယ်ရသော်ဘုရားဟာရင်ညတံပရာဆိုတဲ့ပြည့်စုံတဲ့ရစ်ပွဲကြီးအကြောင်းအစဉ်လာရဟောပြောနိုင်တယ်ပညာရှိတယ်ဆိုတာဂုံတရင်ကြီးတယ်ပေါ့အဲ့ဒါကြောင့်မို့ အရှင်ဂေါရမဟာရစ်ပွဲတွေအကြောင်းနဲ့ပတ်သက်ပြီးတော့အင်တာမဘုံတုဒ္ဒကျွယ်သွားတဲ့ပုဂ္ဂိုလ်လို့ကြားမှုပါတယ်ကျွန်ုပ်ကလည်းပဲရစ်ပွဲရစ်ပွဲကြီးဆင်နွှဲဖို့ရာပြင်ဆင်နေပါတယ်ရစ်ပူဇော်ခြင်းပါတယ်အဲ့ဒါကြောင့်မို့လို့ရစ်ပွဲတွေရဲ့အကြောင်းကိုတပီတော့သိခြင်းလို့အရှင်ဘုရားဟောစားမှာရှင်းပြတော်မှာရစ်ပွဲအကြောင်းနဲ့ပတ်သက်ပြီးမေးတာအဲ့ဒါလို့ သူရစ်ပူဇော်မှာနဲ့ပတ်သက်ပြီးမေးတဲ့အခါကျတော့မြတ်စွာဘုရားကအေးဒီလို့ဆိုလို့ရှိရင်လည်းပြောရတာပေါ့ရစ်ပွဲအကြောင်းပြောမယ်ဆိုပြီးတော့မြတ်စွာဘုရားအတိတ်တုန်းကဘုရင်မင်းတရားနဲ့မင်းတရားရဲ့အကြံပေးပရောဟိတ်ပုံနာတို့ရဲ့ဆွေးနွေးခံလေးကိုစချီပြီးတော့မြတ်စွာဘုရားပြောတယ်။ငါပြောမယ်တဲ့ရှေးတုန်းက မဟာဝိသိတဆိုဘုရင်ကြီးရှိတယ်အဲ့ဒီဘုရင်ကြီးကသူ့မှာနေတိုင်းပြည်သူ့အုပ်ချုပ်တဲ့နေကြီးကလည်းအမတမကျယ်တယ်အဲ့ဒါလို့ကျယ်ပြန့်ပြီးစီစဉ်ဥစ္စာတွေကလည်းအမတမကျွယ်ဝချမ်းသာတယ်တနေ့တော့စဉ်းစားတယ်လူဘဝလူစီစဉ်တွေငါခံစားရတာပြည့်ပြည့်စုံနေပြီဓမ္မလိုဘဝအတွက်ငါအဖို့ရေရှိ အကျိုးရှိမှာလူဆိုတာတွေးတယ်လေဒီဘဝပြည့်စုံပြီးရင်နောက်ဘဝဆိုတာအတွက်စဉ်းစားလာတတ်ကြတယ်ပေါ့အဲ့ဒါလို့စဉ်းစားလာပြီးတော့နောက်ဘဝကောင်းစားရွေးတင်ငါဘာလို့ရင်ကောင်းမလဲဆိုရစ်ပူဇော်ရင်ကောင်းမယ်စဉ်းစားပြီးတော့ပရောဟိတ်ပုံနာကြီးနဲ့တိုင်မင်းတယ်ရစ်ပူဇော်ခြင်းနဲ့ကောင်းကျိုးချမ်းသာတွေရဖို့အတွက်ရစ်ပွဲကြီးကိုခံတခန္ဓနာ
ရှိသမျှပစ္စည်းဥစ္စာတွေနဲ့သူဆင်နွှဲခြင်းနဲ့ပေါ့အဲ့ဒီခေတ်ကခေတ်စားတာလေအဲ့ဒါတွေပဲခေတ်စားတော့အလူဒါနလောက်တယ်ဆိုလို့ရှင်တားကောင်းနေတတ်ပြီးတော့ရေပူစောတာကလွဲပြီးတခြားအသိမလောက်တတ်ကြဘူးသူခေတ်ကအဲ့ဒီဟာမျိုးနဲ့ကြီးစိုးနေတာအဲ့ဒီလိုဘုရင်ကြီးကပရောဟိတ်ပုံနာကြီးကိုခေါ်ပြီးတော့မဟာဝိဇိတဘုရင်ကတိုင်ပင်လိုက်တဲ့အခါ ပရောဟိတ်ပုံနာကြီးကဘာကြံပေးတော့ဘာပြောလဲဆိုရှင်မင်းကြီးဟုတ်ပါပြီတဲ့တိုင်းပြည်မှာအလူကြီးပေးခြင်းနဲ့ရစ်ပွဲကြီးကျင်းပခြင်းနဲ့ဆိုတာကောင်းပါတယ်တဲ့ဒါပေမဲ့ရှင်မင်းကြီးရဲ့နိုင်ငံမှာတဲ့ဆူညောင်ခလုတ်တွေရှိနေသေးတယ်တိုင်းပြည်မှာပုံကန်ထကြွနေတဲ့သဘုံတွေရှိတယ် ธรรมญาฤทธิ์ศีลตะโคฤทธิ์ศีลตั้งปีก็เนรฤทธิ์ฤทธิ์มาไม่เอชันหมู่เด้ไอ้ไม่เอชันน่ะฤทธิ์กูเอชันออกไม่ลุบแค่เนี่ยตะไดลงตะบีลงอหลุจี้ไปมั้ยส่วนอนาคตดีอายุผิดละไหนฤทธิ์ดันเนี่ยคําว่าสิทธิ์อนาคตผิดเสียฤทธิ์ป้อละเลยมั้ยเด้ไอ้จ่ายกูหลุยได้อหลุดานะอโจเน้เลยมั้ยฤทธิ์อหลุลุจินตะบะ တတိုင်းလုံးတပြည်လုံးအိုးကြက်ကြက်ရစ်ပွဲကြီးကျင်းပခြင်းနဲ့ဆိုရင်တိုင်းပြည်မှာဖြစ်ပေါ်နေတဲ့ဆူညောင်ခလုတ်တွေကိုအရင်ရှင်းမအောင်ပရောဟိတ်ပုံနာရအကြံပေးအေးအရင်ရှင်းမအောင်ဆိုတော့ရှင်မင်းကြီးကခေါင်းထဲမှာထဲခေါင်းထဲလိုက်မယ်အေးသဘုံတကန်နေအကုန်ဖမ်းပြီးတော့တတ်ထိုက်တဲ့ခေါင်းတွေတတ်မယ်ထောင်ထဲထဲတဲ့ခေါင်းတွေထဲ့မယ်တိုင်းပြည်ကနေနေနေပြစ်မဲ့ခေါင်းတွေနေမယ် အဲ့ဒီနီးနဲ့သဘုံနေရှင်းသွားအောင်တခိုးဓမြတွေရှင်းသွားအောင်ရှင်မင်းကြီးလုံမယ်လို့စိတ်ကူးမိကောင်းစိတ်ကူးမိလိုက်မယ်တဲ့အဲ့ဒါလို့လုံလို့မရဘူးတဲ့ပညာရှိမှချေရရှင်မင်းကြီးဖန်စီတပ်ဖြတ်ထောင်ချထားလို့ကြံတဲ့ပုဂ္ဂိုလ်တွေကပြန်လှုပ်အောင်မှာပဲဘယ်တော့မှသဘုံဆိုတာကဲမှာမဟုတ်ဘူးတဲ့နော်ဒီနီးနဲ့တိုင်းပြည်မှာ တဘုံနေကင်းအောင်လုပ်တာဒီနီးနဲ့လုပ်လို့မရဘူးတဲ့နှစ်ပေါင်းဘယ်လောက်ပဲကြာကြာတိုင်းပြည်မှာတဘုံတကန်နေရှိနေအောင်မှာပဲဒီနီးနဲ့လုပ်လို့ရှင်ဘာဖြစ်လို့တော့ဆိုရင်နှဲကမကျင်တတ်မှုတွေနဲ့သွားနေတာနော်ရှင်နှဲကမကျင်တတ်မှုတွေပြောင်းအောင်လုပ်မပေးပဲနဲ့ဖန်စီတပ်ဖြတ်ယုံနဲ့ဒီရန်ဟာအေးတော်မှာမဟုတ်ဘူးအေးချို့တော့တင်ကောင်းတင်လိုက်ပဲကျူပင်ခုတ်ကျူငုံးမကြံ ရှင်းပြလိုက်လို့ရှင်ရန်အေးတာပဲလို့အောင်းပြီးတော့မအေးဘူးပြန်ထလာအောင်ပါပဲပြန်ထလာအောင်ပါအဲ့ဒါကြောင့်ဒီနီးနဲ့သဘုံတကန်တွေကိုရှင်းမယ်လို့စိတ်မကူးပါနဲ့တဲ့ဖြစ်နိုင်တဲ့နီးသုံးရပ်ကိုတင်ပြပါမယ်ပရောဟိတ်ပုံနာကြီးအကြံပေးနေတံဝိဌာနဆိုတဲ့စကားလုံးကိုသူသုံးတာခုခေတ်နဲ့ပြန်မယ်ဆိုရင် project ပေါ့နော်တံဝိဌာနဆိုတာစီမံချက်ကြီးပါ စီမံချက်၃ရက်နဲ့တိုင်းပြည်အေးချမ်းအောင်ရှင်မင်းကြီးဆောင်ရွက်တာမှန်ကန်တယ်ဘယ်လိုဆောင်ရွက်ရမလဲလို့ဆိုရင်တိုင်းပြည်မှာသဘုံထားနေတဲ့ပုဂ္ဂိုလ်တွေတည်းမယ်၃မျိုး၃စားရှိနိုင်တယ်မွေမြူရေးလှုပ်ချင်တဲ့ပုဂ္ဂိုလ်တွေရှိမယ်အယောင်းဝယ်လှုပ်ချင်တဲ့ပုဂ္ဂိုလ်တွေရှိမယ်အမှုတန်းအရာတန်းလှုပ်ချင်တဲ့ပုဂ္ဂိုလ်တွေရှိလိမ့်မယ် အဲ့ဒီထဲမှာမွေးမြူရေးလှုပ်ချင်တယ်လဲထွန်တယ်နွားမွေးတယ်စိုက်ပျိုးရေးလှုပ်ချင်တယ်ဆိုတဲ့ပုဂ္ဂိုလ်တွေကိုတဲ့မျိုးစေ့တွေအလုံလောက်ချပေးပါအမတော်ကြီးငွေတွေထုတ်ပေးပါထုတ်ပေးပြီးတော့စိုက်ပျိုးရေးလှုပ်ဆောင်권ရအောင်ရှင်မင်းကြီးဖန်တီးပေးပါအဲ့ဒီနီးနဲ့ဒီပုဂ္ဂိုလ်တွေကိုအလုပ်ပဲပျော်မွေ့တော့ဖန်တီးပေးလိုက်အယောင်းဝယ် ကိုယ်ရောင်းကိုယ်ဝယ်လှုပ်ချင်တဲ့ပုံကိုယ်တွေအတွက်လည်းအရင်နှီးငွေတွေထုတ်ပေးလိုက်ပါထုတ်ပေးလိုက်လို့ရှင်အရင်နှီးနဲ့သူတို့ဟာလည်းအယောင်းဝယ်ဘက်မှာစိတ်ဝင်စားသွားလို့ရှင်ရှင်မင်းကြီးကိုစန့်ကျင်ပုံကံမှုတွေရပ်တန့်သွားပါလိမ့်မယ်သို့မဟုတ်မင်းမှုတန်းအနေနဲ့အသက်မွေးချင်တယ်ဆိုလို့ရှင်လည်းထိုက်တန်တဲ့ပုံကိုယ်တွေကိုအမှုတန်းအရာတန်းယာတုတွေခံထားပေးလိုက်ပါ လာစားတွေပေးလိုက်ပါလုံလောက်တဲ့လာစားတွေပေးလိုက်ပါဟောအဲ့ဒီနီးနဲ့ဖြည့်ရှင်းလိုက်မယ်ဆိုရင်တိုင်းပြည်မှာ
ตะบงตะกันนี่เปี่ยวกิ้นตัวနိုင်มาတယ်လို့စီမံချက်3ရပ်ကိုသူကတင်ပြတယ်တင်ပြတော့မဟာဝိဇိတာပညာကြီးကသဘောတူလိုက်တယ်တူပြီးတော့အဲ့ဒီစီမံချက်ပြောဟိပုံနာကြီးအကြံပေးတဲ့အတိုင်းစီမံချက် 老干山到内地，这家我都嘛都看没有。过西关一过路内了，单边哈，开麦地的，是那不啦？是那不的哈，人钱多的，人钱多的，是咯。路里下那边表现下来，隔离的那，米达树哈，带带嗡嗡的，哎，那个当背些嘛，路拉哦，单边嘛，龙江水下的，那他们要比。 လူတွေဟာလည်းပျော်ပျော်ရွှင်ရွှင်နဲ့ကိုယ့်အလုပ်လေးနဲ့ကိုယ်လုပ်ပြီးတော့ပျော်ရွှင်ငြိမ်းချမ်းစွာနေကြတဲ့အနေအထားမျိုးကိုရောက်သွားတယ်။အဲ့ဒီအကြံဉာဏ်တိုင်းလုပ်လိုက်တာမကြခင်မဲ့သူကအောင်မြင်ပြီးတော့ဒီတိုင်းပြည်ဟာငြိမ်းချမ်းသွားတယ်။အဲ့ဒီတိုင်းပြည်ငြိမ်းချမ်းသွားတဲ့အခါကျတော့မှအလှူဒါနလုပ်ဖို့ဘီအင်းကြီးကပြောတယ်ဆရာပရောဟိတ် အကြံပေးတဲ့အတိုင်းစီမံချက်၃ရက်နဲ့လှုပ်လိုက်တာတိုင်းပြည်ကြီးကငြိမ်းချမ်းသွားပြီငြိမ်းချမ်းသွားတော့ငါရစ်ပူစော်ခြင်းကိုအလှူဒါန်ပေးကမ်းခြင်းကိုလှုပ်တော့မယ်လှုပ်ချင်တယ်ဘာတွေလိုအပ်တယ်လဲလို့ပြောတော့အရှင်မင်းကြီးလှူတော့မယ်ဆိုလို့ရှိရင်တိုင်ပင်သင်းတဲ့ပုဂ္ဂိုလ်တွေကိုတိုင်ပင်ရမယ်တဲ့ ငါဘယင်မဲဆိုပြီးငါတကောကောပြီးလှုပ်လို့ရှိရင်ရှင်မင်းကြီးပေါ်မှာမကျေနပ်တဲ့လူတွေပေါ်လာလိမ့်မယ်ဒါမတန်တတိထားစရာကောင်းတဲ့အချက်တစ်ခုပဲเนาะတိုင်ပင်ခြင်းအားဖြင့်အားလုံးဟာရှင်မင်းကြီးလှုပ်တဲ့လှုပ်တွေကိုဝိုင်းပြီးတော့ထောက်ခံလာမှာကန့်ကွက်မဲ့ပုဂ္ဂိုလ်ရှိမှာမဟုတ်ဘူးအဲ့တော့လူဆိုတာကိုယ်ကိုအရာတင်ပြီးတော့ခေါ်တိုင်ပင်လိုက်တာနဲ့တပြိုင်နက်စိတ်ဓာတ်ကပျော့
ဒီနေ့ကျွန်တော်တို့ကြားရတဲ့အကြောင်းပါပဲငါတောင်ပြောပေါ်မရဘူးဆိုစိတ်ကွက်မှာပဲတေချာတယ်နော်အဲ့တော့ဇနီးမောင်နှံနှစ်ယောက်လဲကိုလုတ်ချင်တယ်မလုတ်နဲ့လीလုတ်တော့မယ်ဆိုရင်တိုင်မင်းတိုင်မင်းပြီးတဲ့အခါကျတော့ဒါလုတ်ချင်တယ်ဒါလုတ်ချင်တယ်တူနဲ့တူတိုင်မင်းညှိနှိုင်းပြီးတော့လုတ်သာသမီတွေအရွယ်ရောက်တာရှိလို့ရှင်လဲတိုင်မင်ပြီးတော့လုတ်ပေါ့အခုမှဝိစီတာဘုရင်ကြီးကိုဖြစ
ပဒုရိရဲ့သဘောတူညီချက်ကိုယူအောင်မလဲလို့ဆိုသူတို့ရဲ့လက်အောက်ခံဘုရင်နေရှိတယ်ဘုရင်ကအာကိုရတဲ့အနုယန္တခတ္တိယလို့ခေါ်တယ်ထီယန်နန်းယန်နေပေါ့လေမြတ်မဘုရင်နေလက်ထက်တုန်းကဆိုရင်မျိုးစားတွေပေါ့ဒီနာကဟန္တာဝရီဘုရင်နောင်မင်းကြီးအုပ်စိုးနေတဲ့အချိန်မှာ ဟိုးပြည်တို့အင်းဝါတို့ရှမ်းပြည်ရှမ်းနယ်ကဒေသတွေကမင်းစိုးရာဇာတွေတို့တိုင်းပြည်ရေးရှိတဲ့အခါအကုန်လုံးဆင့်ခေါ်ပြီးတော့ကိုယ်စစ်တပ်နဲ့ကိုဝိုင်းတိုက်ကြတယ်မြတ်သမိုင်းကိုတေချာဖတ်ကြည့်ဖတ်ကြည့်တဲ့အခါမှာဘုရင်တော်ဘုရင်တော်တို့အနောရထားတို့ကျန်စစ်သားတို့အလောင်းဖျားတို့ဆိုတာ တနင်္ဂနွေလုံးမှာလက်အောက်ခံဘုရင်တွေအကုန်ရှိတယ်မြို့သားတွေရှိတယ်အဲ့ဒါတွေနဲ့တိုင်ပင်ပြီးတော့လှုပ်ကြတာအကုန်လုံးအခုလည်းပဲအလူတန်းပေးခြင်းတယ်ဆိုလို့ရှိရင်လက်အောက်ခံမြို့သားတွေတိုင်ပင်လိုက်ပါအောင်နဲ့သူတို့စီကသဘောတူညီချက်ကိုအရင်ယူလိုက်ပါအောင်အဲ့တော့ယူရမှာတော့လက်အောက်ခံဘုရင်တွေစီကမြို့သားတွေစီကသဘောတူညီချက်ကိုယူရမယ်အမတ်တွေဝန်ကြီးတွေစီကသဘောတူညီချက်ကိုယူရမယ် နောက်ပြီးတော့ဗြဟ္မဏအတိုင်းအဝိုင်းနေတယ်မှာအလွန်ချမ်းသာတဲ့တတိယကြီးတွေရှိတယ်ဗြဟ္မဏမဟာသာလလို့ခေါ်တယ်နေစဉ်၃နာတောင်မှာပဲเนาะနေစဉ်၃နေတဲ့ငွေကိုတင်းနဲ့ချီပြီးတော့၃နာအဲ့ဒီလောက်ထိအောင်နေစဉ်၃နဲ့ဈေးကိုကကြောက်ခမန်းလိလိကြီးမားတဲ့ဗြဟ္မဏမဟာသာလကြီးတွေတိုင်ပင်မှာတဲ့သူတို့ရဲ့ခွင့်ပြုချက်ကိုလည်းယူလိုက်ပါသဘောတူညီချက်ကိုယူပါတဲ့နောက်တိုင်းသူပြည်သားတွေ
A condo de baby up, being a condo set it. A condo was he on loaded. Sibu eighty loaded, condo eighty loaded, so that. Time be ma. A condo was he on loaded nine a pogory who let time and labor on the water to need as you are on so. Eddie Liu, yeah, the water to need jack was you kind. Being you are let not on eh, throw ye the water to need jack to Juro. Along a 1 year one upset, Loba, Loba, be a mini. Along through the Wadu Javare, being up up your time in Nekam. Isamaham Bo, a chendo, Poso Rezagaloa, a lane, a pure Rezagalo. Penny Suraja Rodua, one dango, a Yashiga corret saga. Penny Poso Raro, the leaders are corret Sagalome, Tisagaloa, no? အဲ့ဒီမှာအတော့နှုံးနေမတူဘုရင်ကြီးကသူ့လက်အောက်ခံမင်းတွေကိုဟိုတလေးတစားခေါ်တာမင်းကြီးကပြောခဲ့တယ်လို့စကိုင်းစီသူမင်းကသူ့ကိုနန်းနေတောင်မှာပဲအကိုလို့ခေါ်တာနော်အကိုလို့ခေါ်တယ်အဲ့ဒါလို့ခေါ်မှုကမှလဲရင်ကျိလိမ့်မာတဲ့သဘောမျိုးတုံးတာအိဆာမဟံဘောမဟာယဉ္ဇံယသိတု လူဝဲကြီးလူကျင်နေရစ်ပွဲကြီးကိုဆင်နွှဲကျင်ပါခြင်းနဲ့အနုဇာနန္တုမေဘဝန္တော်အရှင်တို့သဘောတူကြပါငါကိုခွင့်ပြုကြပါငါလှူခြင်းနဲ့ယံမမတ္တတိကရတ္တဟိတယသုခယအဲ့ဒီလူဝဲကြီးကငါအတွက်ဟိတသုခနှစ်ပေါင်းရှိကြဟိတသုခဖြစ်မှာပါကောင်းကျိုးချမ်းသာရဖို့အတွက်ဖြစ်လာမှာဒါကြောင့်မို့ဒီလူဝဲကြီး ရှိပွဲကြီးကိုကျင်းပခြင်းနဲ့အလုံးသဘောတူကြပါခွင့်ပြုကြပါကျင့်နှံ့ကြပါဆိုတဲ့ခွင့်တောင်းစကားကိုပြောတာเนาะခွင့်တောင်းစကားဘုရင်ကြီးကိုယ်တိုင်ကငါအကြီးဆုံးပဲငါအာဏာအရှိဆုံးပဲဆိုပြီးတော့နောက်လိုက်ဘုရင်နေတို့အမတ်တွေတို့ဗြဟ္မဏတထေးသကြွယ်တွေတို့အဲ့ဒီလိုတိုင်းသူပြည်သားတွေကိုမတိုင်မြင်မဲနဲ့သူမလောက်ဘူးအဲ့ဒါတိုင်မြင်လိုက်တာ တိုင်မြင်လိုက်တဲ့အခါကျတော့သူတို့ကဗာပြောကြရစ္စတံဘဝရာဇာယဉ္ညာယဉ္ညာကလောမဟာရာဇာလောက်ပါလောက်ပါဘုရင်မြင့်မဲ့ဘုရင်မြင့်မြတ်ကျွန်တော်မျိုးတို့လည်းဝိုင်းဝန်းပြီးတော့ပါပါမယ်ဆိုတော့ဟောဖြစ်လာကြတယ်နော်လောက်ပါသဘောတူပါတယ်အားလုံးဝိုင်းထောက်ခံကြဟောဒီဘက်ကလုံလုံလောက်လောက်ဖြစ်သွားတယ်အဲ့တော့မဟာဝိသိတဗျာဉ္ကြီးဆိုတာ တမအနေထားမဟုတ်ဘူးသူ့မှာအရေးချင်းနေပါတယ်ရှိတော့သူ့မှာရှိတဲ့အရေးချင်းတွေကိုထုတ်ပြတာဘာလို့ဆိုသူဟာမျိုးရိုးတတ်တဲ့မိဘကမွေးလာတာမျိုးရိုးနဲ့ပတ်သက်ပြီးတော့အပြစ်တစုံတရာမျိုးရိုးနဲ့ပြစ်ပယ်ခံရတာမျိုးမရှိဘူးရှေးတုန်းကအဲ့ဒါအမတမအရေးကြီးတာဥပဒေါ်သူစာတော်တယ်အမေဘက်ကမျိုးရိုးကလည်းစစ်မှန်ရမယ်အဖေဘက်ကမျိုးရိုးကလည်းစစ်မှန်ရမယ် အတံဖိန်နာဆိုတာမယောဘူးမရှက်ဘူးမျိုးယိုတန့်နေအဲ့ဒီမျိုးယိုးပေါ်မှာတံမိုးထားကြတယ်လူမာအမျိုးအကျက်မာအယိုးဆိုတာပြောကြတယ်မဟုတ်လားအဲ့ဒီမျိုးယိုးတန့်မျိုးယိုးတန့်ဒီပြင်ကြီးကဆွေးခွန်20မျိုး20လိုက်ကြည့်လိုက်လို့ရှင်တကယ်ကိုအထက်တန်းကြတဲ့မျိုးယိုးကနေမွေးဖွားလာတာဖြစ်တယ်ပေါ့ဒါလည်းပဲလေးစားတတ်တဲ့အရေးချင်းတစ်ခုပဲ နောက်တစ်ခုကတော့ဘာလို့ရုပ်အမတမချောတယ်တင်းအောင်တင်းနေရှိတယ်ဘုရင်ကြီးကအယုတ်ဆိုးအကြီးတန်နေမယ်ဆိုလို့ရှင်လဲကောင်းမှာမဟုတ်ဘူးလေရုပ်ချောလှပခြင်းဟာလည်းပဲတင်းအောင်တင်းနေရှိခြင်းဟာလည်းပဲချီးမွမ်းမွေတစ်ခုပဲဖြစ်တယ်ပေါ့နော်ဒါကြောင့်မို့နမနစ်ကရုပ်ချောတယ်နမသင်းဦးကဥစ္စာပေါ်တယ်ချမ်းသာတယ်ကြွယ်ဝတယ်အဲ့ဒီချမ်းသာကြွယ်ဝခြင်းဟာလည်းအရေးကြီးတယ် ဆင်းရဲတဲ့လူစကားဘယ်သူမှနားမထောင်ဘူးချမ်းသာမှနားထောင်တာဒါလောကရဲ့တဘာဝပဲပဇန်ချမ်းသာတဲ့လူတခွန်းပြောရင်ဆင်းရဲတာဆယ်ခွန်းပြောလဲရချင်မှရပဇန်ရှိမှဟုတ်တာချမ်းသာကျွယ်ဝမှုကလည်းပဲအောင်မြင်မှုအတွက်အရေးကြီးတဲ့ဟာတစ်ခုပဲနမလေးကြတော့ဘုရင်ဆိုတာဒီကာဝေးစစ်တပ်အင်အားရှိရတဲ့အင်အားရှိရ
Piani Biro Liza Laon. Sit and I'll let do my shit. Daga a chinity who pop yard. Piani a chinny lia. Kaimare a chinny. Oh, do ye ye chinny a body donzo. That door ta nabadi. Ganga e joe yonji de goodo gomu mama say wizare. Ta nabadi. Tanae a shimpede, illusion. A shin sorene yama, shimbiare. Tana Tana tadare, Tana dahaya, Tana petit, so Piro. Segalon lady. Good Luron Lujarabe, Luron Lujare. The Chuha Kua gauna savi, Dumiao, Magauna, Lulushin, Tana tada lucore. Tanae chichumpin. Quarto, a con you, Talavio, Dumiao, and Yam Belushi, Tana tadare. Audanjare tana de cupid. E gule gona sare, dule gona sare jaro, tana the hayare, misui, send and do tar. E quarto, nyana u domiro. A lugan bogo, a con luma, tana petis rapide. Send the king. Lurepoma, say tagua, send the king pinned it, little bior, no? Tibiania, tama bogomo, ure tana peti. Tua accounti ye savi, janeluri, and yan luram, hovure. Tu de gaunario, tu donet besiri de gaunago, a lu canigo luda halo solo, erao tana peti lo corre. Dilu quere, savi janga. Now, Namachao, ye chinara baronzo, bodu da city, eh? Tamamabu, bodu da city. Logama didn't did I de John Yard in a badabiro. Bodu da city. Bodu da shima, Lucera sends a nine now. Besson sends a dad. Now the cuba, but do up your piola as a guy, a native. Quetcha, we were nice one city. The two are pure as a gago, a gongla, so lad on McQuenaimu, a debego, namlev. Oh, a ye chin de cuado, pure so lad as a guy, a debe, do buy you a pure sora, chachentina in it. Number conga. Number si jaro, tamia de pina si de. A yaya was singing donna nine, di pina, da pina si de. Oh, ma wizzy da vienia. A lu dan lubi so re kama, do ye ye chenia, dilu shini di drajam. Alonga genella canyare, lutisurabo, no? Genella canyare. E di vini luraha. De get two charabe, pavilo rozo, tu gorango, a muyo letane, yoga leve chore, pisiosa le pore. Erelo mo busoloce, e tu loga blaupiamaro, no? Siere pogo luloce, benye lunaimaro. Lure Luale Gomam Hobabo, Diluetin Yama. Eroduha, ye chinny, miai shidi, dredger. Palo look, do love the miaria, a gono, a gongi with pite, lu. Dilu, mia, lacana, nine, lu solute. Dajamolu, a lu worry, my darling, lu a de lu. Pinyasi, prohegi, a jambera. Erelu, luvi sore, kama. A lu dan luvi so, Lucien. Jutin Biro sends at ham. Jutin Biro sends at ham. Luvi solution, goma veli, deja. Lure danes or duya beer, beer and sure, gobisi goma deja. Eron Nagoria sends at her. Takaraka, Luin dying on a biro, Nahari, or goma vi so biro. Tinu sequet on a mute chitta day. Edelu, Mapia on Jutin Biro sends at ham. No, we be di tara lo kore. Say tema, say ma gong doras, pit dora mu ma pia. Malumi gale, senata, lubi solution, abisi ozari, yotwa ma di jare. Yora kana in la. Luni ze che maleve e gomave, gona kana in la. Lubi de no male, gondwavi, gona rego, kana in la, namioni di la. Go go senior senna jibi. Lulaya ragobe wanda zea. Gondwa ragobe china zea jiriku. Pinnebu luade lo telosor. Pieni o jodemiro. Naloma dame yama pine.
အဲ့ဒါတွေကိုနောက်တစ်ခုကတော့အရေးကြီးတယ်အလူလုတ်ပြီဆိုလို့ရှိရင်အရေးကြီးတဲ့အချက်ဆက်ချက်ကိုသူပြောပြရှင်မင်းကြီးရဲ့အလူမန်းတက်ရစ်ပွဲကြီးကိုတက်ရောက်လာမယ်လာရောက်ပြီးစားတော့ကြမယ်အလူခံပုဂ္ဂိုလ်တွေပေါ့နော်အလူခံပုဂ္ဂိုလ်တွေဒီပွဲကိုလာရောက်ပြီးတော့အလူခံရမယ့်ပုဂ္ဂိုလ်တွေထဲမှာရဲ့ သူများအသက်တတ်တဲ့လူလည်းပါမယ်သူများအသက်တတ်ချင်းမှရှောင်တဲ့လူလည်းပါမယ်သူများပစ္စည်းမတရားယူတဲ့လူလည်းပါမယ်မတရားယူခြင်းမှရှောင်တဲ့လူလည်းပါမယ်ကာမကိစ္စမှာမာမာယွင်းယွင်းလှုပ်တတ်တဲ့ပုဂ္ဂိုလ်တွေလည်းပါမယ်ကာမကိစ္စမှာရှောင်ကျင်တဲ့ပုဂ္ဂိုလ်တွေလည်းပါမယ်လိန်ပြောတဲ့ပုဂ္ဂိုလ်တွေလည်းပါမယ်လူလိန်လူကောင်းတွေလည်းပါလာလိမ့်မယ်ဖြောင့်မတ်တဲ့ပုဂ္ဂိုလ်တွေလည်းပါလိမ့
Dandan Poguri, Lalibe, Chojo Dada, Piora de Poguri, Lubonzo Lamali. Soluraro, do say I the male lalibe, Ludo Lugoni, Lalibe. Edido, Pelu Lobule. Cookilu, Quepido, Pedo Yarama Motor. The Chuaro, Lulura, Gonco Pedes. Nangano, Gonco Pedes, or Gondo, a copy of Pedelu, Omida. Shiraga, Mani, Alam, the Gonco de Sura. The Name call you be a Pedelu, Tilu Solura net to her. Toto Erluma Bioja, who Gonco Pedes. Gonco Pedes, or Gongo like copy of Peta Lalu, Tilu Omida. เออไอ้ลูกเวญีจิ้มบ่าเลยสตุริตาอลูยีจิ้มบ่าเลยสรว่าลูမျိုးสงลามาเว้ยไอ้ลูกမျိုးสงลาได้อาคามามะก้องเนี่ยปกติดูเสียไอ้ตะมารีลาซ้ายเสรณาตระเตยอ่ะဖြစ်มาမဟုတ်ဘူးလေไอ้นี่จันโลရှင်စိတ်ပြောင်းตัวနိုင်တယ်ပေါ့ဒါကြောင့်ဘုရားရှင်အမတ်ကြီးအကြံပေးတယ်ရှင်မင်းကြီးတဲ့ဒူးเสียไอ้တမားတွေလဲလာလိုက်မယ်ဒူးเสียไอ้တမားတွေလဲ ရှင်မင်းကြီးရဲ့အလှူကိုတဲ့သူ့စရိုက်သမားတွေကိုသာအာယုံပြုပြီးတော့လှူပါတဲ့ဒုစရိုက်သမားတွေကိုထဲမစင်းစားပါနဲ့ဘယ်သူလာလာဝမ်းသာနိုင်အောင်ကြိုးစားပါဟောဒါကအမတမအရေးကြီးတဲ့အချက်တွေကိုသင်ပြနေတာနော်လှူပြီးဆိုတဲ့အခါမှာဝမ်းသာကြည်နှုတ်မှုရှိအောင်အေးလူတော်လူကောင်းတွေလာတာကိုပဲစိတ်ထဲမှာနှလုံးသွင်းထားပြီးတော့အလှူကိုလှူပါတဲ့ ဒီလိုလုပ်တယ်အဲ့ဒါနဲ့ကြည့်ပြီးတော့ဝမ်းမြောက်ပါလို့ဒီလိုဆိုတာပေါ့နော်အဲ့ဒါလို့ဒီမဟာဝိဇိတဘုရင်ကြီးကိုပရောဟိတ်ပုံနာကြီးကဒီလိုလုပ်တာအဲ့လိုလုပ်လိုက်တဲ့အခါကျတော့သူကနောက်ပိုင်းမှာဖြစ်ပေါ်လာနိုင်တဲ့အချက်တွေကလည်းအများကြီးပဲဘုရင်ကြီးက မျိုးရိုးကောင်းနေဆိုတဲ့အတွက်ကြောင့်မျိုးရိုးနဲ့ပတ်သက်ပြီးတော့လည်းပဲလူတွေဆိုတာကဒီအလှဘွဲတက်လာလို့ရှင်အပြစ်ပြောတဲ့ပုဂ္ဂိုလ်ဆိုတာပါလာတတ်တယ်ဘလောက်ကောင်းအောင်လုပ်ဘေးထိုင်ဘူးပြောဆိုတဲ့လူမျိုးအရှိသေးတယ်လေနော်အပြစ်ပြောတတ်တဲ့ပုဂ္ဂိုလ်ရှိတယ်အဲ့တော့ဘယ်မင်းကြီးရဲ့အရေးချင်းနေရှိနေတာဖြစ်တော့ကြောင့်ဓမ္မစစ်အားဖြင့်သူ့ကိုအပြစ်ပြောเสียပါတယ်ခုမှ
အလူပွဲကြီးကိုအကြီးအကျယ်ရစ်ပွဲကြီးကိုကျင်းပလိုက်တာကျင်းပလိုက်တာဘဝကွဲနေရောနော်အဲ့ဒီသူ့ပွဲမှာဘယ်သရဝါကိုမှမတတ်ဘူးဘယ်သရဝါကိုမှမတတ်ဘူးဘယ်သူကိုမှလည်းမလုံမနေရဆိုအတင်းကြခိုင်းတာမရှိဘူးတဲ့လှုပ်ချင်တဲ့လူလှုပ်မလှုပ်ချင်တဲ့လူနေဘယင်းကြီးရဲ့အလူပွဲမှာအားလုံးဟာ freedom ပဲနော်လာပြီးစားကြတယ်တောက်ကြတယ်လှုပ်တဲ့လူတွေကလည်းပျော်ပျော်ပါးပါးလှုပ်ကြတယ်ဒီလိုအဲ့ဒီလိုဘယင်းကြီးရဲ့အလူပွဲရစ်ပွဲကြီးဟာတပြင်းရစ်ပွဲတွေနဲ့မတူဘူး
The Chinese poetry jarro, Tagoni, Dalu, Oja, Hijane, Moja, Yujane, Tuye, Tanye, Jebuzo, Muri, Lotaso, Alon Jausia, Gone, Lubuji. A good ma, Wizidavini, Lu like that, Lubuji jarro, ee Chanyane, Petaruago, Mamata Pene, Aloha, Piovio, Shenzhuinetti, Lubuji, a Pison Dore. So, yes, of Yaga, Mahavisidavi, a Lubue, Jang, Shimja Lita. Editame, Shipwe, Jangsra, Jipwe, Sura, Dilu, Lumu, Chitine, Lum, yes, of Ya, Holida. Holido, Alon de Aljare, Payetaga, Wanda Aljara, Come yet, Lubuejiwe, the gay, each and a Lubuejiwe, Nesro. Gudadana, Ponajiga, Senza Hanid, do Senza Hanid. To Miari got Daruko Vido. Yes, of Yaya Sagarogo. Ayabaya. Shipweji, the Kondaringo, Topo Vido. Oh, Jeje, Piojare Chima. Gudadana, Congo Vido, Sendani. Erobiga, do ye. Mitsi, Ponari got Piojare. Babilo, Wamadara, Leso. Now Wamadara, Mofure. Jehangorama, Pioni, the Sakare, Mare. Two dilo jagged, so I'm you, my pa, wood. Did him a two go rhyme check on your labor party. Two go rhyme ha Mahawizida, Minila, Domo, Pinya, she brohila, the oo web share me po. Two at the mania honey, name yes of ya, honey rago. Two jamure, so that and eight hundred yoram ho, wood. So rob yes of ya, the girl, Pia longha, I don't a Pinya, she machibe. Pinya, she brohe ponajibe. Being you, a loo dan jibus or moo, low de kama. Come yet, she ye, Johnny, Lanyon Piatara, Shirunga, take a loosera, Adam, you blew up. Now by Jama, D. Twin Lavido, Tang only that day, Jitty, low lajarbo. Eri Lanyon, my young on, Lampion big at Pia Long Pinyasi, Prohiponaji, reputable. Eri man, now by Jaro. Goodadana. Ponaji got shouted, Shimbiade, a coolu yipoeji di hare, Evadama, a loke sari, a lom yavido, a loke sari, the lom mamiavene, a chuchi, the cha yeti, or machibula, the cha luweri, with piena mula, so. Yes, of ya, she da bore, tide, a chuchi, she did it, palese, nesa ta na, lo, so, a mieda, umave son lao nero. Amiran son lao nero, Amiran lu dan li lo dero, so de hari, nisa dana. Another way the tejido rosame, daume boguri, who nisin em ya, tene, to town to town, the down the down, gongja, kami, chepio, jumu nide, nisa dana. Eri lu daniha. Evidama, jujiji, ede, kupiore, yipweji de laule, a gongja, machine upo, a jule chile. Dabi Vyada, Shimbia, a coupure, Nisa Danade, Lungan Kinda, Tata Biro. Oh, Lunine, Lumio, or She de Lalus, or She da Bore, Palelose. A Yalivia Namadrin, Donyade, Tangarigo, Jesu Biro, Johnson Lu Lite, Eraha, Johnson, the Casau being not a de Biro, Lysia Maloli, Tommy Henia, or Niran Chenny Yama. Ero, Daga, Conaga. Lure Bovirole, Joe Cheated. Davi Via, Johnson Yare, Sorale, Conjari, Miavarebo. Tide, Conja, Nebido, Joe Shiramia, she de Lanzo. Shira bore, Junior Sane, Bod under an Angusami, Tamander an Angusami, Tang under an Angusami, Sore. Taranagon Sauda, Sauti Lita, Tide Bovido, Joe Shirabo. Davi Via, Taranagon Sauti, De Bo Joshi Ramia, Sidela, Sida Bore, Taranagon Sauti Vida now, Gavadilla, Sauti like Bore. Gavadilla can you Sauti like that? Ti Kaumua, Kona Biore, Shipweji de Po Joshi de Lu Dani Bira de Pojo. Pavillo, Joshi de Lupio, Ronzo. Tana de Tilaga Mietelli. Tilare, the Mariga Miet. The Marie de Pinya Miet. A ye chinga. ဒီလိုကွာသွားတာဟုတ်ဒါကြောင့်မို့လို့ဒီတရဏဂုံတို့တီလာတို့ဆိုတာဆင်းမြင့်သွားတယ်တမန္တနာတဲ့ပို့ဆင်းမြင့်သွားတယ်ဒီအဓိပ္ပာယ်မျိုးဒါနဆိုဒီမှာပြင်ဘက်ကပစ္စည်းကိုသာလှူတာ
ตระหนักคงก็กูอัตตะกูหลุได้ตัวမျိုးญัสสวะพะยากูมิมิบัวกูอัณณาผิดต่อจังชีวิตปริสาก็ได้กูอัตตะกูส่นเป่ส่นไล่ได้ตัวမျိုးผิดเลยปะเนาะงาว่าทีละช่องจีนาทีละเอริทีละเอมตะมะญิ่ญัดได้ยินญะตะคู่เว้ยชิปุโซจินตะคู่เว้ยดิโลญัสสวะพะยาฮ้อทีได้ก้าวน่ะชีทีละพะยาสรเอาญัสสวะพะยา ပါဟောတော့ဒီတဲ့ကောင်းတာတွေရှိသေးတာပေါ့အကောင်းဆုံးအလှကပါလေဒီတဲ့ကောင်းတာတွေကောင်းတဲ့ကောင်းတာတွေကိုရွေးလုံမယ်ဆိုရင်တပဋ္ဌာန်ကျင့်စဉ်တစ်ခုကိုကျင့်ပြီးတော့ဇာယအောင်အားထုတ်ကောင်းတယ်အဲ့ဒီတဲ့ကောင်းတာကြတော့ဝိပဿနာကျင့်စဉ်ကိုကျင့်အဲ့ဒီတဲ့ကောင်းတာကြတော့ဝိပဿနာကျင့်စဉ်ကိုကျင့်ပြီးတော့ရတ္တမဲ့ရတ္တဖို့ဆိုတဲ့နောက်ဆုံးမှာအာတဝဲခရဆိုတဲ့အဘိညာဉ
ကိုယ်တတနာပုံနာကြီးဟာတခါလေဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ခုနတုန်းကသူ့ရဲ့ရစ်ပွဲမှာနွားလာဥဒ္ဓဘအကောင်ခொနရာနွားငယ်လေးတွေကခொနရာနွားမခொနရာစိတ်တွေခொနရာသိုးတွေခொနရာအဲ့ဒီသတ္တဝါတွေခொနရာခொနရာနဲ့ရစ်ပွဲကြီးလှုပ်ထားတာခြိနှောင်ထားတဲ့အကောင်တွေအဲ့ဒါတွေအကုန်လုံးသူလွတ်လိုက်တယ် ငါလုံးမဲ့အလုပ်တွေကအကုန်လွဲမနေပြီအခုသူတွေဖြစ်နေပြီဆိုပြီးတော့လူတယောက်ကိုတခါတည်းသွားပြီးတော့ဒါတွေအကုန်လုံးရစ်ပွဲကြီးကိုဖျက်သိမ်းလိုက်သတ္တဝါတွေကြိုးဖြေပြီးတော့အကုန်လွတ်လိုက်သူကတရားနေပြီးတော့သတ္တဝါတွေအားလုံးရဲ့အသက်ကိုလွတ်ပါတယ်သူတို့ဇီဝိတ္တဌာနပေးပါတယ်စိမ့်ဆိုတဲ့မြက်ကလေးတွေစားကြပါစေအေးမြတဲ့ရေလေးတွေကိုတောက်ကြပါစေလေးအေးလေးကိုခံပြီးတော့ အေချမ်းတာယာဆိုတာနေကြပါစေဆိုပြီးတော့ကျိုးနဲ့ခြိထားတဲ့အကောင်တွေအကုန်လုံးရစ်ပွဲကနေလွတ်လိုက်တယ်။မြတ်စွာဘုရားကအဲ့ဒီပုံနာကြီးကအမိန့်ပေးလို့သူ့လူတွေကသွားပြီးတော့ကျိုးနဲ့ခြိထားတဲ့တတ်မလို့ခြိထားတဲ့ရစ်ကောင်တွေတိရိစ္ဆာန်တွေအလုံးလွတ်ပြီးတော့အလုံးလွတ်ပြီးပါပြီ။ရှင်ပုံနာခိုင်းတဲ့အတိုင်းအကုန်လုံးလွတ်ပြီးပါပြီလို့ပြန်ပြီးတော့ ระปุยောက်ลามาเมษวะพะยาตู้ก็เสร็จไปเตียฮ้อเลยเนี่ยหนูดีไตส่องเลยหลุดเตมันหลุดเตวุสวยหิงไม่ฮ้อเตวุพะยาบาเปิ้ลโลดรู้สึกตู้สิทธิ์แท้มาเลยเว้หลุดไล่ไปสวยแต่คําว่ามาตระวาฤปอมาตู้ตนาสิทธิ์ဝင်ตัวတော့อารมณ์หลุดไล่ไปสวยแต่ตะรินจ้ายามาตู้ก็สิทธิ์ณะลงดงๆฉะตัวเราโอ้เอริจารย์มาเมษวะพะยาก็ทิสสะ 4 ပါတယ်လို့ဒီလိုဆိုတယ်ဒါကဒီကနေ့ကမှလာတဲ့ကုတ္တဒါနတုတ်ကိုအချင်းချုပ်အားဖြင့်ဟောပြောတာဖြစ်တယ်ပေါ့အဲ့တော့ကဲဒီနေရာမှာမြတ်စွာဘုရားဟိတေပဝတ္တနေနာအဟိတာစာနိရောဓနေနာသရဝရရဲ့အသက်ကိုတတ်ပြီးရေပူဇော်လိုက်မယ်ဆိုရင်ခံလိုက်ရမယ်ဖြစ်ခြင်းအများကြီးအဟိတာနိရောဓနေနာမကောင်းတဲ့အလုပ်တွေကနေပြီးတော့နောက်ဆုတ်ခိုင်းလိုက်တာကောင်းတဲ့အလုပ်တွေကိုလုတ်ခိုင်းလိုက်တယ်သရဝ
ကိုယ်တိုင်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 ကိုယ်
ဒီဘေးကလွတ်မြောက်သွားတယ်အဲ့ဒါဟာမြတ်စွာဘုရားရဲ့လောကသားတို့ရဲ့အတွက်ကြိုးပမ်းအထောက်မှုဟာအလွန်ကြီးမားတဲ့ကြိုးပမ်းအထောက်မှုကြီးဖြစ်ပါတယ်အေးဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿဘောင်တို့လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ဆိုတာပြမနာတွေနဲ့ပတ်သက်ပြီးတော့မှားယွင်းနေတဲ့အရာတွေကိုလက်မှတ်ပေါ်ရောက်အောင်မြတ်စွာဘုရားဟာဆုံးမသွန်သင်ပေးတာဆုံးမသွန်သင်ပေ
ဒီနေ့ဒီနေ့ဆိုတော့ဘုရားရဲ့ဆုံးမမှုကြောင့်တရဝရီယာအကျိုးစီးပွားတွေကိုရပြီးတော့တန်တရာဝဆင်းကလုကင်းသွားကြတယ်ဆိုတာကိုသိရှိကြပြီးမိမိတို့ကိုယ်တိုင်လည်းပဲဟိတနဲ့အာဟိတကွဲပြားစွာသိပြီးဟိတဖြစ်အောင်
အိုက်တရီကိုရှောင်ပြီးတော့ကြင်ကြံကြိုးကုန်အားထုတ်နိုင်ကြပါစေကုန်သတည်းအာမင်အာမင်အာမင်မေတ္တာပို့ရအောင်တတဝများစွာတတဝများစွာဖြေရန်ကွာဖြေရန်ကွာချမ်းသာကြပါစေချမ်းသာကြပါစေတတဝများစွာ ဖြေရန်ကွာဖြေရန်ကွာချမ်းသာကြပါစေချမ်းသာကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးကားဖြံသုံးကားဖြံငြိမ်းချမ်းကြပါစေငြိမ်းချမ်းကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးကားဖြံသုံးကားဖြံငြိမ်းချမ်းကြပါစေ သေရှိဇမ္မာသေရှိဇမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေလူရဆန္ဒပြည့်ပါစေသေရှိဇမ္မာသေရှိဇမ္မာစိတ်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေလူရဆန္ဒပြည့်ပါစေဖုန်လန္တသုခပင်ကစားမေတ္တာပုန်နေတုသင်္ကမ မနောတရတိတဝေတံဘဝရန်တုသူခန္ဓကမေတ္တာပုန်နေတုသင်္ကမစုပေါင်းပို့အမေတ္တာတဟုရောင်ပြပါဝင်းငွေလာမင်းနေရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွမဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရတိမြင်မြဖြူစင်အေကြည်လင်းသည့်ရေစင်ပြည့်တင်းစိန်နှလုံးတည်းဟူသောရေအိုင်ကြီးအတွင်း၌ ทุกขเวงกะสะสินทาวระอิมยจิตาตายาปวนลั้นฉันทาทุกขะติหุโตกุโมตระจาบันโนติพงลันตะวันตะชวนมิวมงลุลิยะจีนุเวจงผู้ปวนญะกงนิภิเวตุกันนะกาลีออลีเตยอเสตินเปญปิริติหุโตยะนันโนติปะวายันตุกังสวะเมตุยใจลัยฤณีจะบาสิกงตะติ